Mingla Yaja Machine. Nebido, Mulivadane, Salavida, Yojamu Uzitanama. Narang Nasana Kune, Pivuila, Nasato Yeni. Yanko Niger in Tobiane, Mulivadan, the Yago, the Yama Machine. Tigane Yeni, Tana, Igwe, Chain, Nairoya Shigere, and his own Mujay Yangaro. Nebido Ma, Thousand Degrees Sassian, Gosa Degree Fahrenheit. Shangom Yoma, Thousand Degrees Sassian, Gosa Degree Fahrenheit. Mandalay Myoma 37 degree Celsius 78 degree Fahrenheit တို့ ဖြစ် ကြ ပါ တယ်။ ဒီကနေ့ညနေ 6:00 နာရီခွဲ အချိန်မိုးလေဝသဂျိုတို့မှာဖမ်းအောင်ရရှိတဲ့ပုံအရကပ်ပလီပင်လယ်ပြင်နယ်မင်္ဂလာပင်လယ်ော်တောင်ပိုင်းတို့မှာတိမ်နှဲငယ်မှာတိမ်သင်တင်ဖြစ်ထွန်းနေပြီ။ကြံမင်္ဂလာပင်လယ်ော်မှာတိမ်ကင်းစင်သလောက်ရှိနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းအရှေ့ပိုင်းနဲ့တောင်ပိုင်းဆုံးဒေသတွေမှာတိမ်သင်တင်ဖြစ်ထွန်းနေပြီ။ကြံဒေသတွေမှာတိမ်ကင်းစင်သလောက်ရှိနေပါတယ်။မင်္ဂလာပင်လယ်ော်ခြေနေမှာကပ်ပလီပင်လယ်ပြင်နယ်မင်္ဂလာပင်လယ်ော်တောင်ပိုင်းတို့မှာတိမ်နှဲငယ်မှာတိမ်သင်တင်ဖြစ်ထွန်းနေပြီကြံမင်္ဂလာပင်လယ်ော်မှာအများအပြားတာယာနေပါတယ်မြမပင်လယ်ပြင်မှာလိုင်းနှဲငယ်မှာအသင်တင်ရှိပါမယ်လိုင်းမြမကန်ရုံးနဲ့တခြားနယ်ကန့်လုံပင်လယ်ပြင်တို့မှာ၄ဘီမှာ8ဘီကန်ရှိနိုင်ပါတယ်မနှက်ဖြန်မိုးတဲချိန်ဒီခတ်မှန်ချက်အနေနဲ့ကတော့တနင်္လာနေ့တိုင်းသားကြီးမှာနေရာကျကျနေကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ရှမ်းပြည်နယ်ရှေ့ပိုင်းတို့မှာနေရာကွက်ကြားမိုးတစ်ချုံရွာပြီးချင်းပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းနဲ့မွန်ပြည်နယ်တို့မှာတိမ်သင်တင်ဖြစ်တော့ကစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန်းလယ်ဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးရခိုင်ပြည်နယ်အေရတုတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာအများအပြားတာယာပါမယ်နေပြည်တော်နဲ့ညီတော်ဝိုင်းအတွက်မနှက်ဖြတ်မိုးတဲချိန်ဒီမိုးလေဝသအခြေအနေခမှန်းချက်မှာအများအပြားတာယာပါမယ်အနိုင်ဆုံးမှုချိန်မှာ73ဒီဂရီဆယ်စီယံ55ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရှမ်းကုန်းမြို့နယ်အနီးတဝိုင်းအတွက်မျက်ဖြတ်မိုးတဲ့အချိန်ဒီမိုးလေဝသအခြေအနေခမှန်းချက်မှာလည်းအများအပြားတာယာပါမယ်အနိုင်ဆုံးမှုချိန်မှာ78ဒီဂရီဆယ်စီယံ64ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတဝိုင်းအတွက်မျက်ဖြတ်မိုးတဲ့အချိန်ဒီမိုးလေဝသအခြေအနေခမှန်းချက်မှာလည်းအများအပြားတာယာပါမယ်အနိုင်ဆုံးမှုချိန်မှာ14ဒီဂရီဆယ်စီယံ59ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမှန်းချက်အနည်းငယ်ကတော့ကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးအထက်ပိုင်းတို့မှာနေရောင်ကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။